ရန်ကုန်မြို့ပါဝင်နိုင်ငံအနှံ့အပြားမှာဆိုင်ကယ်စီးနှင်းမှုနဲ့ပတ်သက်လို့စစ်ကောင်စီကကန့်သတ်မှုတွေလှုပ်ဆောင်နေပြီးမလိုက်နိုင်ရင်နိုဝင်ဘာ18ကစလို့အမေးအမြစ်မရှိပြစ်ခတ်ဆောင်ရွက်မယ်လို့မြို့နယ်တချို့မှာလိုက်လံကြေညာနေပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ15ရက်နေ့ကစလို့ဆိုင်ကယ်စီးကိုအမျိုးသား2ယောက်မစီးဖို့အမျိုးသမီး2ဦးနောက်မှာအမျိုးသား2ဦးမစီးဖို့ကန့်သတ်တာဖြစ်ပြီးနိုဝင်ဘာ18ကစလို့စတင်ပြစ်ခတ်ဖမ်းဆီးမယ်လို့ဆိုပါတယ်18ရက်17လ2021ရက်နေ့နောက်ပိုင်းဒီစည်းကမ်းများဖောက်ပြပါကပြစ်ခတ်ဖမ်းဆီးမှုဖြစ်ကြောင်းအတိအပေးပြင်ညာအပ်ပါသည်များစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လုံခြုံရေးကင်းစခန်းတွေအုတ်ချုပ်ရေးရုံးတွေကိုဒေသခံကာကွယ်ရေးအဖွဲ့တွေကခုခံတိုက်ခိုက်မှုတွေလှုပ်ဆောင်လာပြီးနောက်မှာအခုလိုဆိုင်ကယ်စီးနှင်းမှုကိုကန့်သတ်ဖို့စစ်ကောင်စီကကြိုးစားလာတာပါမန္တလေးတိုင်းမိထီလာမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဆိုင်ကယ်တာပြီးနှစ်ယောက်စီးလို့မရကြောင်းလိုက်လံပြောဆိုနေတယ်လို့ဒေသခံတဦးကမြန်မာနောင်းကိုပြောပါတယ်ဒီလိုထုတ်ပြန်မှုကြောင့်ကြေးရွာတွေကနေမြို့ပေါ်တက်လာတဲ့ဒေသခံတွေအတွက်အတော်ဒုက္ခရောက်စေတယ်လို့မိထီလာမြို့ကဒေသခံတဦးကပြောပါတယ်သူတို့လိုက်ပြီးပြစ်တယ်ကွာယောက်ျားလေးနှစ်ယောက်စီးပြီးပြစ်တယ်လို့သူတို့ထင်လို့အဲ့ဒီဟာကိုစီးမင်ကမတက်အဲ့ဒီယောက်ျားလေးနှစ်ယောက်ဆိုင်ကယ်တီးရအောင်လိုက်တန်းတတာမှန်တော့သူတို့ပြစ်တယ်ကိုဒီပြစ်တယ်ဆိုတော့သူတို့တီးရမဟုတ်ကယ်ရီယာတော့ဒါဒုက္ခရောက်တာပေါ့လူရလူစီကားတဲ့နေရာမတော်ဘူးလည်းလမ်းမပေါ်တော့လမ်းအောက်ကတော့ရမှာတော်တယ်ဒါလည်းအဆင်မပြေပါဘူးရဲရီကိုစစ်သားတွေပြန်ထန်တောင်းနေကြပြန်တောင်းလို့ပူပေါင်းတော့ပေါ့ဘွားကောင်တွေကမတရားဒုက္ခရောက်တာပေါ့ရွာကျတော့ရွာကျနေရာမရှိဘဲနဲ့ဘလို့လာမယ်အညာမှာဆိုင်ကယ်ဝဲအဓိကထားတယ်အဲ့တော့ဒီသူတို့တွေကနောက်ပိုင်းကျပြန်တောင်းလာပါဘူးဒါပေမဲ့လည်းစစ်သားနဲ့ရဲတွေကတော့2ယောက်3ယောက်စီးလို့ရနေတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီရဲ့ကန့်သတ်မှုမှာအမျိုးသား2ယောက်ဆိုင်ကယ်စီးလို့မရပေမဲ့အမျိုးသမီး2ယောက်ဆိုင်ကယ်စီးလို့ရတယ်လို့အမျိုးသားနောက်ကအမျိုးသမီးလိုက်ပါစီးနေလို့ရတယ်လို့ကြေညာပါတယ်ရန်ကုန်တိုင်းတွင်းကဆိုင်ကယ်စီးနှင်းမှုများတဲ့လှဲကူးမြို့မှာလဲဆိုင်ကယ်ကိုအမျိုးသား2ယောက်မစီးဖို့စစ်ကောင်စီရဲ့အုပ်ချုပ်ရေးပိုင်းကပြီးခဲ့တဲ့ရက်ပိုင်းတွင်မှာလိုက်ကျင်ညာနေတယ်လို့လှဲကူးမြို့ကန်တူကပြောပါတယ်။အဲဒီကန့်သတ်ချက်ဟာဆိုင်ကယ်နဲ့သွာလာရတဲ့မြို့တွေအတွက်အဆင်မပြေတယ်လို့ဆိုင်ကယ်နဲ့စီးပွားရှာနေရတဲ့ကယ်ရီသမားတွေအတွက်လဲစားဝတ်နေရေးအခက်တွေ့စေတယ်လို့သူကဆက်ပြောပါတယ်။ဒီစားပြီးထွက်ပြီးကအချင်းကြီးပြီးလို့ဒီရဒီဆိုင်ကယ်နဲ့ဝင်တယ်ကျွန်တော်ကဒီစီးပွားရှာကြရရှိတယ်ဆိုတော့လက်ရှိကျေးဇူးတော်ကြီးကိုယ်တိုင်ကိုလည်းလုပ်နေတယ်နော်ကိုယ်တိုင်ကိုပြေဆိုးအောင်နော်ပြေဆိုးနေစရာဘာဖြစ်လို့လဲဆိုတော့ပြေဆိုးနေတယ်အဲကျွန်တော်ကဘယ်လိုပြည်ပညာအတိုင်းအမျိုးမျိုးရလို့ရတယ်ဒါပြင်းထားတယ်ဆိုရင်ဘယ်မှာချင်ပြင်နိုင်တော့ပြီးခဲ့တဲ့ကိုဗစ်ရောဂါကူးစက်မှုကာလတွေကကန့်သတ်မှုတွေကြောင့်စားဝတ်နေရေးကျက်တဲခဲ့ရတဲ့အခြေခံလူရန်းစားတွေဟာအာဏာသိမ်းမှုဖြစ်စဉ်နဲ့နောက်ဆက်တွဲထိ ंछ ုပ်ကန့်သတ်လာတာတွေကြောင့်အရင်ထက်ပိုခက်ခဲလာပါတယ်ဒီလိုအချိန်မှာအခုလိုကန့်သတ်မှုတွေကအခြေအနေပိုဆိုးသွားနိုင်တယ်လို့ရန်ကုန်မြို့မှာဆန်ငယ်ကယ်ရီမောင်းသူတဦးကပြောပါတယ်။ဟိုကနိုင်ငံရေးရလက်ဆက်တာလည်းပိုပြီးနေပါတယ်ဆိုတော့စောကြီးရရှားဖို့ရှားလို့ပုံမကောင်းတာတော်တော်ကြားနေတယ်။အဲ့လိုကြီးများဖြစ်ခဲ့မယ်ဆိုတော့ပိုဆိုးတာ။ဘာလို့လဲဆိုတော့သူ့တို့ကကျွန်တော်တို့အားအိမ်ဆိုလဲအိမ်လာပြီ။အားနဲ့နေရတယ်။ဒီကားကြီးစားဖို့နေတယ်။ဘုံဘုံကယ်ရီနဲ့အားနဲ့ဆိုရင်အိမ်နဲ့အဆောင်အားနဲ့ခုလိုဆိုင်ကယ်စီးနှင်းမှုနဲ့ပတ်သက်ပြီးစစ်ကောင်စီကကန့်သတ်ဖို့ကြိုးစားတာဟာဆိုင်ကယ်စီးနှင်းမှုများတဲ့မြို့တွေကဒေသခံကာကွယ်ရေးအဖွဲ့တွေအတွက်တော့တော်လှန်ရေးလုပ်ငန်းစဉ်အနေငယ်နှောင့်နှေးနိုင်ပေမဲ့အခြားရတဲ့နည်းလမ်းနဲ့စစ်ကောင်စီကိုဆက်လက်တော်လှန်နေမှာဖြစ်တယ်လို့ရန်ကုန်မြို့ကဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်။ဟုတ်ကဲ့ဟုတ်ကဲ့အမှုတော်တွေနေနေလို့ဒီမြို့ကြီးကနေနေတာကအမှုတော်တွေရှိတာပေါ့ကွာ။ဒီမှာဆိုင်ကယ်အတူတူကြီးမရှိတော့ဘူးရှိတော့အဲလိုဘယ်လိုမျိုးလုပ်နေကြလဲ။ဒီအောင်ကြည့်လို့ရတယ်လို့ဟောင်းပါပြီ။တော်ရင်းနဲ့ဘယ်လိုလုပ်လို့လဲဆိုတော့နောင်ကြီးကလည်းမရှိတော့ဘူးကွာအလုံးလုံးတော့ဒီတိုင်းပါတော့ပေါ့ချမ်းနဲ့ဖြစ်ပါတယ်ကွာဒီကဒီစံကင်းတန်းကိုဒီဘလောက်ကြောင့်ဒီလက်ထုံးနေမှာနော်ဖေဗူလာ10ရက်အာနာသိမ့်ပြီးနောက်ဆန္ဒပြသူ1000ကျော်ကိုစစ်ကောင်စီကပြစ်ခတ်တပ်ဖြတ်ပြီးတဲ့နောက်နိုင်ငံအနှံ့အပြားမှာဒေသခံကာဝေးတပ်ဖွဲ့တွေဖွဲ့ပြီးစစ်ကောင်စီကိုတံပြန်တိုက်ခိုက်မှုတွေပြုလုပ်လာကြပါတယ်ဒီထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လုံခြုံရေးကင်းစခန်းတွေအုတ်ချုပ်ရေးရုံးတွေနဲ့စစ်ကောင်စီရဲ့တရင်ပေးဒလန်တွေကိုဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကအလစ်ငိုက်တိုက်ခိုက်မှုကြောင့်တိုက်စုံးမှုတွေရှိနေပါတယ်ခင်ဗျာ